ပရိသတ်များလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ချစ်သူအတွက်စူပူးကြီးအပြည့်နဲ့တသောနှံပတ်စံတွေစူပေးခဲ့တဲ့ဆိုတဲ့တရုတ်ဆောင်နေတွေရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်။ပရိသတ်ကြီးရှင်တရုတ်ဆောင်နေတွေကတော့ဗီဒီယိုစကားတွေမှာပါဝင်တရုတ်ဆောင်ရင်အမျိုးမျိုးနေတဲ့ကပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိခဲ့သူတယောက်ဖြစ်ပါတယ်။နောက်ပိုင်းမှာတော့ဇကားရိုက်ကူးမှုတွေရနာထားတဲ့နေတွေဟာသူ့ရဲ့ဆန်ဆက်လုပ်ငန်းကိုသာပုံမအယုံဆိုင်လျက်ရှိပြီးစီးပွားရေးကိုဦးစားပေးလုပ်ကိုင်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းနေတွေဟာသူ့ရဲ့တနေ့တာလှူရှားမှုတွေကိုပရိသတ်တွေနဲ့ဆက်သွယ်မပြတ်ရအောင်အမြဲတမ်းတင်ပြလေးရှိတာလည်းတွေ့ရပါတယ်။နေတွေကတော့တာယာတဲ့အခြေရေတစ်ခုကိုလည်းတိစောက်ထားပြီးအခုဆိုရင်တော့ချစ်သူသက်တမ်းတနေ့နေပါရှိနေပြီလည်းဖြစ်ပါတယ်။တရုတ်ဆောင်နေတွေဟာသွင်းချစ်သူကောင်မလေးကိုအရန်ချစ်ပြီးချစ်သူရဲ့အတွက်တောင်းပတ်စံတွေစုပေးခဲ့ကြောင်းကိုနေတွင်ရဲ့ကောင်မလေးကကိုကိုစုပေးထားတာဆိုပြီးသူမရဲ့စုပူလေးကိုပြသလာခဲ့တာဖြစ်ပါတယ်။နေတွင်တယောက်ကတော့ချစ်သူရဲ့အတွက်ပတ်စံတောင်းစုပေးနေပြီဆိုတော့မကြခင်မှာလက်ထပ်ပွဲဆင်နွှဲတော်မလားဆိုတာစိတ်ဝင်စားစရာပါပဲ။ပရိသတ်ကြီးလည်းနေတွင်ရဲ့မင်္ဂလာသတင်းလေးကိုစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။